အားလုံးပဲမင်္ဂလာညနေခင်းတွေပါယခုကဲတော့ online မှာတစ်ဆင့်ဝတ်ပြုပွဲခွင့်ကိုပြင်ဆင်ပေးတဲ့ဖျားသခင်ကြီးစွာချီးမွမ်းပါတယ်ယခုဝတ်ပြုပွဲခြင်းအစီအစဉ်မစတင်မီပရမာဏကျောင်းမေတ္တာကိုဖတ်ကြားခြင်းပါတယ်တရား3ခုမြောက်သောဆာလံအပိုင်ငယ်တင်မာနှင့်တရား3ခုမြောက်သောဆာလံအပိုင်ငယ်တင်မာနှင့်ဘုရားငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလော့ငါ၏အထဲမှာရှိသမျှတို့တန်ရှင်သောနာမတော်ကိုကောင်းကြီးပေးကြလော့ဘုရားငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလော့ကျေးဇူးတော်ပေါင်းကိုမင်းမင်းမလျော့နှင့်ဆုတောင်းကြပါစို့ကောင်းမြတ်စွာဘုရားမြေသားသမီးယောက်ျားကိုအသက်ပြည့်ပြည့်တန်းချစ်တော်မူသောဖခင်ဆောသောဘုရားခင်သားသမီးတို့ကိုရောဘုရားရဲ့အတောင်တော်ရဲ့အောင်မှာဘေးကင်းလုံးကျွတ်သွားပြီးမြေတည့်ရဲ့တိုင်းစီမှာကိုရောဘုရားတူပါရှိကောင်းကြီးပေးတဲ့အတွက်ကြီးစွာပေါင်းလဲချီးမွမ်းပါရယ်ကိုရောဆက်လက်ပြီးတော့ဒီနေ့ကိုရောဘုရားရှိမထားမရမင်းမြန်ပါလေအတူတူကအွန်လိုင်းမှာတစီဝုပြီးဝခဲ့တဲ့အခါမှာကိုရောဘုရားတူပါရှိကောင်းကြီးပေးသနာတော်ဘာလာရောက်ပြီးကြတော့အွန်လိုင်းမှာတစ်ပါးမိတ်ဆွေအပေါင်းများနဲ့ဒီနေ့ဘုရားကိုယ်ခြင်းအစီအစဉ်မှာဥဆောင်ဥရောပြုမိဆရာသမားတစ်ယောက်ချင်းလဲမှာလဲကိုရောဘုရားမဆာကောင်းကြီးပေးသနာလေအတူပါရှိကောင်းကြီးပေးသနာတော်မူပါအစီအစဉ်ဆက်ဒီကုလုံးကိုရောဘုရားရသူစက္ကန့်နဲ့တခါမှာအသက်ရှင်တော်မူသောကယ်တဲ့ဘုရားသခင်ယေရှုခရစ်၏မြတ်သောနာမကိုမြည်၍ယုဒေးနိမဆွတ်ဆူတောင်းစက္ကန့်နဲ့မှာပြောပါခြင်းအာမင်ဘုရားသခင်ဒီဆိုလေအစီအစဉ်ကိုအစားပြုကြပါစို့ဒီနေ့ဒီဆိုပါတော့ပြီးတော့ရစီတန်ကိုကျေးဇူးတင်ပါတယ်အခုချိန်မှာတော့တရားသေသနာဝင်ငါမဲ့ဆရာရေးချထားတဲ့ကျမ်းစာကိုဖတ်ကြားချင်ပါတယ်ယောမအဝါရစာအခန်းကြီး7အပိုင်ငယ်1ယောမအဝါရစာအခန်းကြီး7အပိုင်ငယ်1ညီအကိုတို့အသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူဖွယ်သောလက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တော်သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားဆက်ကပ်ကြည်ကြည်ဟုသောတင်တို့ပြုအပ်တော်ဝတ်ကိုပြုမိအကြောင်းဖျားတ်ခင်ဤကူနာရောကိုထထား၍သင်တို့ကိုငါတိုက်တွန်းလို့ဆိုပေ၏ဒုတိယကျမ်းပိုင်အနေနဲ့ကတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး21အပိုင်ငယ်9မှ
ဆက်လေးရှင်ဟောင်းရဲ့ခွေဝင်အခန်းကြီး21အပိုင်ငယ်9မှ14ဂုံးမော်တို့ရောက်သောအခါမီးကဲပုံကို၎င်းကင်ထားသောငါးကို၎င်းမုတ်ကို၎င်းတွေ့မြင်ကြ၏ယေရှုကလည်းယခုရသောငါးအချို့ကိုယူခဲ့ကြလော့မိန်တော်မူ၏ရှိမုန်ပေတရုသည်လေပေါ်သို့တက်၍ငါးကြီး153ကောင်နှင့်ပြည့်လျက်ရှိသောပိုက်ကွန်ကိုကုန်းပေါ်သို့ဆွဲတင်လေ၏ထိုများလောက်များတော်လဲပိုက်ကွန်သည်မဆုံမပြဲရှိ၏ယေရှုကလည်းလာ၍နှင်းနှက်စာကိုစားကြလောဟုမိန်တော်မူ၏သခင်ဖြစ်တော်မူကြောင်းကိုတပည့်တော်တို့သည်သိကြသောကြောင့်ကိုရောသည်အဘယ်သူနည်းဟုတစုံတယောက်မျှမမြင်မရှာဝွင့်ကြယေရှုကလည်းလာ၍မုတ်ကိုမုတ်နှင့်ငါးကိုယူပြီးလျှင်သူတို့အားပေးတော်မူ၏ထိုပြတော်မူခြင်းကယေရှုသည်သင်ခြင်းမှထမြောက်တော်မူသည့်နောက်တပည့်တော်တို့အားကိုယ်ကိုယ်သုံးချိန်မြောက်တော်ပြတော်မူခြင်းဖြစ်သည်။ယခုချိန်မှာတော့တရားသီတနာဝင်ကားမယ်ဆရာတော်ထွန်းထွန်းလေးလှည့်သို့အချိန်တိုင်းကိုပြရပါတယ်။ဘုဖြူကိုးကွယ်ဖို့အချိန်တော်ပြီဖြစ်တဲ့အတွက်တမန်ကျမ်းစာနှစ်ပိုက်ကိုအခြေပြုပြီးဤနေ့မနေ့နှုတ်ခွတ်တော်အားဖြင့်ခွန်အားယူဖို့ဖြစ်ပါတယ်။ရှင်ယောခွင့်အကျမ်းခန်းကြီး21အငယ်9မှ14ဒုတိယတစ်ပိုက်ကတော့ယောမဩဝါဒစာခန်းကြီး12အငယ်1ဖြစ်ပါတယ်။ဤတမန်ကျမ်းစာနှစ်ပိုက်ကိုအခြေပြုပြီးရှင်ပြန်ထမြောက်ပြီးနောက်ကနဦးယုံကြည်သူများရဲ့အသက်တာခေါင်းစဉ်နဲ့ဤနေ့မနေ့နှုတ်ခွတ်တော်အားဖြင့်ခွန်အားပေးခြင်းပါတယ်။ပြီးခဲ့သောအပတ်က It's a Sunday ဖြစ်ပါတယ်သခင်ယေရှုဟာဖျားစစ်ဖျားမှန်ဖြစ်ကြောင်းကိုရှင်ပြန်ထမြောက်ခြင်းအားဖြင့်သက်တည်ထူခဲ့ပါတယ်ရှင်ပြန်ထမြောက်ပြီးတဲ့အခါမှာရက်40သူချစ်တဲ့တပည့်တော်တွေယုံကြည်သူတွေကိုကိုယ်ရောင်ထင်ရှားပြသတဲ့အချိန်ဖြစ်ပါတယ်ဒီကာလဟာသခင်ယေရှုရှင်ပြန်ထမြောက်ပြီးရက်40တပည့်တော်တွေနဲ့အတူအသက်ရှင်ကြောင်းကိုရှင်ပြန်ထမြောက်ကြောင်းကိုပြသတဲ့အချိန်ဖြစ်ပါတယ်ကျွန်တော်ရွေးချယ်ထားတဲ့ကျမ်းစာရှင်ရန်ခရင်ကျမ်းခန်းကြီး21အငယ်9မှ14ရှင်ရန်ခရင်ကျမ်းကိုပြန်ကြည့်ရတဲ့အခါမှာတဲ့ခန်းကြီး20အငယ်31ကဒီကျမ်းဟာပြီးပါပြီဆိုပြီးတော့ကျမ်းရေးတဲ့သူယောဟန်ကအဆုံးသတ်ထားပါတယ်ဤမြလောက်ရေးထားတဲ့ရှိသတည်းပြီးပါပြီဒါပေမဲ့ကျမ်းစာကိုပြန်ကြည့်တဲ့အခါမှာအခန်းကြီး21ကားတဲ့ဖြည့်ဆွက်အခန်းဖြစ်ပါတယ်။ပြီးပါပြီလို့ရေးပင်မဲ့ဘာဖြစ်လို့ဖြည့်ဆွက်ပြီးတော့ထပ်ရေးတာလဲဆိုတော့အရေးကြီးလို့ဖြစ်ပါတယ်။ရှင်ရန်ခရစ်ယာန်ခန်းကြီး21ကဘာတွေအရေးကြီးတာလဲ။သခင်ယေရှုရှင်ပြန်ထမြောက်ပြီးတပည့်တော်တွေနဲ့အတူကိုရောင်ထင်ရှားပြသတာ။သုံးချိန်မြောက်ကျွန်တော်ရွေးချယ်ထားတဲ့ကျမ်းစာကခန်းကြီး21အငယ်9ကနေ14ပေါ့ဤကျမ်းစာကသခင်ယေရှုတပည့်တော်တွေစီကိုကြွလာတာ3ချိန်မြောက်ကြွလာတဲ့အချိန်မှာဘာကြီးဖြစ်နေတာလဲဆိုတော့ကျမ်းစာထဲမှာငါဖမ်းနေတဲ့အချိန်ငါဖမ်းနေတဲ့အချိန်မှာတဲ့မိခဲပုံကန်းဆက်မှာမိဖို့လေးအဲ့မိဖို့လေးတဲ့မှာတဲ့ရတဲ့ငားနဲ့မုတ်နဲ့တပည့်တော်တွေနဲ့အတူတူစားတယ်အဲ့ခက်ကသခင်ယေရှုရှင်ပြန်ထမြောက်ကြောင်းကိုပုတ်ခတ်ပြောတဲ့သူတွေဘာတွေပြောတာလဲသခင်ယေရှုကတကယ်တော့ရှင်ပြန်ထမြောက်တာမဟုတ်ဘူးတဲ့သူတပည့်ကတပည့်တွေကဆရာကိုချစ်လွန်အားကြီးအဖြစ်လာနှုတ်ဆက်တာပဲဒုတိယပုတ်ခတ်တဲ့သူတွေကသခင်ယေရှုရဲ့တပည့်တော်တွေကအလောင်းကိုခိုးသွားတာဖြစ်တယ်တကယ်တော့ရှင်ပြန်ထမြောက်တာမဟုတ်ဘူးဒါကိုကြမ်းရတဲ့သူယောဟန်ကပြန်ဖြေရှင်းတာဖြစ်ပါတယ်အခန်းကြီး21တခန်းလုံးကိုပြန်ဖတ်လင်မုတ်နဲ့ငားကိုကင်ထားတဲ့ငားကိုစားတယ်မုတ်နဲ့ငားကိုစားတယ်ဆိုတာဘာပြောချင်တာလဲခန္ဓာကိုယ်ပါရှင်ပြန်ထမြောက်တာကြမ်းရတဲ့သူယောဟန်ကပြောချင်လို့ဖြစ်ပါတယ်ဒီနေရာမှာငားဘယ်နှကောင်မိတယ်153ကောင်ငါးကြီး153ကောင်တရားဆိုတာကိန်းပြည့်ဖြစ်တယ်ဂျူးလူမျိုးတွေဖြစ်ပါတယ်90ဆိုတာဂျူးလူမျိုးတို့ ਨੇ အတူပေါ့90ဆိုတာတဝက်ဆိုတာဣသရေလလူမျိုးတော့အစ်စ်သခင်ယေရှုကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတယ်ကျွန်တော်တို့ကဂျူးလူမျိုးတွေမဟုတ်ဘူး
ဒါပေမဲ့သခင်ရှုယုံကြည်ရဲ့လူမျိုးတော်အသက်ဖြစ်ပါတယ်တတရတော့3ပေါ့3ဆိုတာ3ပါးတစုဖရာ153កောင်ပိုက်ကွန်ဟာတဲ့မဆုတ်ပြတ်ဘူးငါလောက်များတာပိုက်ကွန်မဆုတ်ပြတ်ဘူးပိုက်ကွန်ဟာကျန်းစကောလာတွေကဘာပြောလဲဆိုတော့အသင်းတော်ဖြစ်ပါကဘာသူကဘာသားအားလုံးဟာတဲ့တစ်ချိန်ကြာရင်3ပါးတစုဖရာရှေ့တော်မောက်မှာရှေ့တော်မောက်မှာပြန်လဲစုံတွေ့ပြီးတော့မိတ္တာရဖွဲ့ပြီးတော့တိုးနဲ့စိတ်ခွဲမယ်ငါကြီး153កောင်တခင်ရှုရှင်ပြန်ထားမြောက်တဲ့အချိန်မှာတော့ဖြစ်တဲ့ကနဦးခရိယန်ရဲ့ခံစားချက်ကိုဘာကြီးခံစားနေရတယ်ဆိုတော့အာနာပိုင်းအဖွဲ့ကြီးတွေကတခင်ရှုကိုတတ်ရင်ပြီးပြီလို့ထင်တယ်တတ်မှပူဆိုးလာဘာဖြစ်လို့လဲရှင်ပြန်ထားမြောက်လို့ရှင်ပြန်ထားမြောက်ပြီးတဲ့အခါမှာအာနာပိုင်းအဖွဲ့ကြီးတွေကလောက်ကြံတဲ့တင်လွဲ့နေတယ်သူရဲ့တပည့်တော်တွေကအလောင်းခိုးသွားပါတယ်လောက်ကြံတဲ့တင်လွဲ့ဒီနေ့ကျွန်တော်မြန်မာပြည်မှာဒီနေ့ဖြစ်ပျက်နေတဲ့အခြေအနေမှာမှန်တဲ့တင်တွေကိုလောက်ကြံတဲ့တင်လွဲ့နေတဲ့အချိန်ဖြစ်ပါတယ်အဲသခင်ယေရှုခက်ကမိခင်တွေသခင်ယေရှုနှောက်လိုက်တဲ့ပြည်သူလူထုတွေနှလုံးကြေကွဲရသခင်ယေရှုကိုရရဆက်ဆက်နှိမ့်ဆက်ညံပန်းတယ်တက်ဖြတ်တယ်နှလုံးကွဲရတဲ့အနေအထားမျိုးဖြစ်တယ်အခုကျွန်တော်မြန်မာပြည်မှာဒီနေ့အုပ်ချုပ်တဲ့အာဏာပိုင်တွေကတပီလုံးကိုအရွယ်ရောက်ပြီးတော့သူများစစ်မှုထမ်းရတယ်နှလုံးကြေကွဲရကိုယ့်ရဲ့သားသမီးတွေနိုင်ငံရဲ့ခြားကိုပြောင်းရွှေ့ရတယ်နှလုံးကြေကွဲရတဲ့အချိန်ဖြစ်ပါတယ်ပြီးတော့သခင်ယေရှုတပည့်တော်တွေဟာတပည့်တော်တွေဟာဘာဖြစ်လဲဆိုတော့တကွဲတပြားစီဖြစ်တယ်ထွက်ပြေးရတယ်ဘာကြောက်လဲဆိုတော့မိရင်တက်ပြစ်မယ်သခင်ယေရှုရဲ့နောက်လိုက်ဒါကြောင့်မို့ပေတုကိုမင်းကသခင်ယေရှုရဲ့အဖွဲ့ဝင်မဟုတ်လားပေတုကမဟုတ်ပါဘူးသုံးချိန်ညင်းတယ်ဒီနေ့သောမရှာတမန်တော်နည်းနည်းအတူတူနေရမယ့်အချိန်မှာအတူတူမနေဘူးတခြားတနေရာမှာပုံအောင်မိနေတယ်သခင်ယေရှုလာတဲ့အခါမှာ तू မရှိဘူးဒီအချိန်မှာ तू ကဘာပြောလဲသခင်ယေရှုတကယ်ရှင်ပြန်ထမြောက်တာကို तू လက်နဲ့မဆမ်းရမချင်း तू မယုံဘူးဒါကိုသခင်ယေရှုကပြန်ပြီးတော့ကြွလာရတမန်တော်တွေထွက်ပြေးပြီးတော့ပုန်းရှောင်နေရတဲ့အချိန်ယနေ့ကျွန်တော်မြမပြီမှလည်းခက်ခဲစွာဘဝကိုအသက်ရှင်ဖို့ရည်တည်ရတဲ့အချိန်သခင်ယေရှုခက်ကတော့ကလည်းညင်ပန်းနှိပ်စက်ပြီးတော့တတ်တဲ့အချိန်တထေဖန်အသက်ခံရတယ်ဒီနေ့မြမပြီမှာလည်းဒီလိုဝမ်းလဲကြေကွဲတဲ့ဇက်လန်များစွာကြုံဆုံရတဲ့အချိန်ဒီလိုအချိန်ဒီမှာကျွန်တော်ကကနဦးခရိယန်တွေဟာရှင်ပြန်ထမြောက်ပြီးတဲ့အခါမှာဘလို့အသက်ရှင်တယ်လေကျွန်တော်တို့လည်းကနဦးခရိယံယုံကြည်သူများရဲ့အသက်ရှင်မှုကိုပြန်လည်သတိရပြီးတော့ဝမ်းမြောက်ဖွယ်ရာသတင်းကောင်းရှင်ပြန်ထမြောက်ခြင်းရဲ့သတင်းကိုကျွန်တော်တို့လည်းဘလို့အသက်ရှင်ရမလဲဆိုတာကိုဒီနေ့မနေ့ခွန်အားပေးချင်ပါတယ်ခရိယံဟူသောအမိနာမကိုတဲ့အန်တီအုတ်မအစပြုတယ်တမန်တော်ဝုဒ္ဓခန်းကြီး7အငယ်26ခရိယန်ဆိုတဲ့နာမည်ဟာဘယ်သူတွေကမဲ့တာလဲသူ့ရဲ့အဓိပ္ပာယ်ကဘာလဲခရစ်တော်ရဲ့သွန်သင်ချက်များကိုလိုက်လျှောက်အသက်ရှင်တဲ့သူတွေဟာခရိယန်ဖြစ်တယ်အဲ့ခရိယန်တွေရဲ့နာမည်ကိုဘယ်သူကမဲ့တာလဲအခြားသူများကမဲ့ဆိုတဲ့နာမည်ဖြစ်တယ်ဘာဖြစ်လို့အခြားသူတွေကမဲ့တာလဲအဲ့ခရစ်တော်ကယူဒာဘာသာရှိတယ်ယူဒာဘာသာကနိုင်ငံတော်ရဲ့တရားဝင်ကာကွယ်စောင့်ရှောက်မှုဥပဒေကကာကွယ်ပေးတဲ့ဘာသာဖြစ်တယ်။အဲယူဒာဘာသာကနေပြီးတော့သခင်ယေရှုရှင်ပြန်ထမြောက်ပြီးတဲ့အခါခရိယန်ဘာသာဖြစ်တဲ့အခါမှာဥပဒေကကာကွယ်စောင့်ရှောက်မှုမရတဲ့ဘာသာဖြစ်တယ်။ခရိယန်ဖြစ်လို့ရှိရင်
潘西秋南坤看亚美，开眼片路线，那些年班前看亚美，开眼片路线，再片前看亚美，第六再得看嘛来的，乌里亚没加贵物，开眼也无言，安内这边啊，开多也得亚罗里古，当天这的古，来少啊得先到度娘。这你要表露现，这亚他妈阿婆嘛，也提到度娘，开眼你晓得。给他妈讲啥嘛？开眼说的阿弥那嘛个，本来正对亚的嘞。那么这个咯，咱们罗布图看见十的安个那十巧，开眼很多阿弥那嘛个安迪欧缪嘛阿啥度嘞？度的呀，咱们罗布图看见那十巧安个那十些。讲啥嘛？不如伊来说，阿弟把名家来登的。太阳多阿撇，阿的开眼撇路比虎，先暴露阿表叔了。俺弟把没啊，先暴露了这个阿表了。没耶，好表懂得目的啊。那开眼隆隆撇着没，不行啊，破表。他徒弟啊，这讲啥嘛对呀？徒弟啊，这呀咯，这边看见雷那个石桥，先别住奥瓦拉萨，不他妈啥上看见雷那个石桥。现在俺不如买单点来说，开眼撇到脚，看牙木牙，洗脚前没洗脸的，脱阿木脚看牙脸，皮牙都给勾到过，千万事。开眼撇的一段，哎，这个潘西抽脑筋看牙的，但撇钱看牙的，但我没下班来的，俺都没有看牙人嘞，皮牙都给人勾到过，千万吧。先别住奥瓦拉萨。麦当点的钱嘛，那三年半前看下来，乌不的呀，开眼皮没加贵咯，没隆重咯不？大家我他妈讲啥天嘛？开眼说的阿弥那嘛个，都那样嘛对呀的。咱们罗布图看见十的安个那十巧，咱们罗布图看见那十巧安个那十些。这边看见雷安个十巧。开眼说的阿弥那嘛个，都那样嘛对呀吧？阿撇撇都古嘛对呀吧嘞？给开眼说的阿弥那嘛，跟那乌开眼的阿弥那嘛也得地地啦，别阿啥度啦嘞？你开眼说的用基督哈，别阿啥度啦嘞？开眼阿弥那嘛也得地地啦个咯，没得看你得谁安个这干的雷嘛？得看耶稣过来。咱们都三十八个最高的，哎，最高的三十一个阿萨杜拉撇的。就这样，卢卡看见这些人的这个人嘛，哎，三十一个阿萨杜克的开眼啊的，卢卡看见这些人的这个人嘛咯，哎呀，可能是，哎呀，可能是嘛的，那要的多，那要的多，因为你的天啥高的。变难哦，好表不是落的。现在要搞啥子嘞？可能是那要的多，那要的多，因为你的天是卡古好表嘞。哎，可能是啊，傻逼的卡嘛。咱们罗沃图看你这那个实力，啊，太看嘛嘛。但现在文言的德国亚的可以，啊，也对，这样那是。这样的事，现在他们要比的卡嘛？但现在问你了，这哥哥呀啦，跟那乌用基督的呀，这样的事，卢乌也这样的事，别罢了。现在要搞啥子嘞？要可能是外面回来的天高表嘞，哎，这天高我来看那度的，你阿拉来看嘛？这样的事哈，但现在问你了，这哥阿撇，外面回来的天高我个把几股，别难熬，楼上给的。关注奥瓦拉萨，看你生啊，俺个都那巧嘛咯。那看耶稣也理解，身边他妙比也理解过，都先讲我变大比也看嘛，刚硬不过变得抓大嘞，刚硬不过变得抓大嘞，一千嘛嘞，一幺哪呀？现在嘛不如伊嘞都，快找的现在拉的一代，俺如一撇脚，一再看到无疑。在周边嘛，江山拉地一带，东岩庙多年嘛，
ထားမြောက်တော်မူ၏ကိဖတ်သည်ကိုရောကိုမြင်ပြီးမှတကြိမ်တပါတော်သူတို့သည်မြင်ကြ၏ထို့နောက်ညီကိုငါးရာမကတပြိုင်နက်မြင်ရ၏တခင်ရှုကောင်းကင်ကိုပြန်ကြွသွားတဲ့အခါမှာတော့ခရိယန်လူဦးရေဟာတော့ငါးရာရှင်ပေါ်လူကကောင်းသူအတင်းသူတင်သားကိုပြောတဲ့အခါမှာအဲ့မြင်ရတဲ့သူတွေယနေ့အသက်ရှင်နေတယ် တဲ့ကောခန်းကြီး၁၅အငယ်၃မှ၆ခုဖတ်လို့ရှင်တွေ့ရပါတယ်။ဒါခရိယန်ကနဦးရဲ့ခရိယန်ရဲ့ယုံကြည်သူရဲ့တတိယစတီရတော့တမန်တော်၁၂ပါးဖြစ်ပါတယ်။ပြီးတော့အယောက်၈၀ပြီးတော့၁၂၀တန်ရှင်တော်ဝိညာဉ်တော်တကူရတာ၁၂၀ပြီးတော့အယောက်၅၀၀မကတခင်ယေရှုကောင်းကင်ဘုံပြန်ကြွသွားတဲ့အခါမှာမြင်ရတယ်။ ဒါကတော့ကနဦးခရိယန်တွေဟာတဲ့ခရိယန်တွေဟာတခင်ယေရှုရှင်ပြန်ထမြောက်ပြီးကောင်းကင်ဘုံပြန်ကြွသွားပြီးတဲ့အခါမှာလူ၅၀၀ကကဘာကြီးကိုယနေ့ဘာလုပ်တယ်ဆိုတော့ခရိယန်ဘာသာလူဦးရေအများဆုံးဖြစ်အောင်သူတို့ဝမ်းမြောက်ဖွယ်ရာသတင်းကောင်းကိုကျဲဖြန့်ခဲ့တဲ့သူဖြစ်တယ်။ကနဦးခရိယန်ယုံကြည်သူများဟာရှင်ပြန်ထမြောက်ပြီးတဲ့အခါမှာဒီသတင်းစကားကို အသက်ဆုံးအသေးခံပြီးတော့ချင်းချောက်ခံပြီးတော့နှိမ့်ဆက်ညင်ပန်းခံပြီးတော့ဒီသတင်းစကားကိုဖြန့်ဝေခဲ့တယ်။ဒီနေ့မနေ့ကျွန်တော်တို့အားလုံးသခင်ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုယုံကြည်တဲ့ကျွန်တော်တို့အားလုံးကိုယုံကြည်တဲ့ယုံကြည်ခြင်းကိုကိုယ်ရင်ဘက်ထဲမှာပဲမသိမ်းထားဘဲနဲ့အဲ့ယုံကြည်ခြင်းကိုအခြားသူတွေမြင်အောင်ပြရတယ်။ကနဦးခရိယန်တွေက မိမိရဲ့ယုံကြည်ထားတာကိုတဲ့အခြားသူတွေကိုမြင်အောင်ပြတဲ့အဖြစ်အပျက်တွေစံစာမှာရှိပါတယ်ဒီအဖြစ်အပျက်တွေကိုကျွန်တော်ဝင်ငှချင်ပါတယ်ဒါကတော့စံစာထဲမှာမာကုခန်းကြီး၂အငယ်၁ကနေ၅တခင်ရှုကတရားဟောတယ်တောင်ပေါ်မှာတရားဟောတာမဟုတ်ဘူးကမ်းစက်မှာတရားဟောတာမဟုတ်ဘူးသူဟောတာကအိမ်တိုင်းအိမ်မှာဟောတယ် လူတွေကပြစ်ကျက်နေပြီပြစ်ကျက်နေတဲ့အခါမှာတူတရားဟောနေတဲ့အဖြစ်အပျက်တစ်ခုဖြစ်လာတယ်ဒါကတော့အမိုးဖောက်ပြီးတော့ခြေလက်တည်နေတဲ့လူတယောက်ကိုလူလေးယောက်ကအမိုးဖောက်ပြီးတော့သခင်ယေရှုစီကိုရောက်အောင်ပို့ဆောင်ပေးတယ်ကနဦးခရိယန်တွေဟာမိမိတို့ယုံကြည်ထားတဲ့သခင်ယေရှုစီကိုအခြားသူများကိုရောက်အောင် ပို့ဆောင်ပေးတယ်ကျွန်တော်တို့အားလုံးလည်းသခင်ယေရှုကိုယုံကြည်ထားတယ်အဲ့ယုံကြည်ထားတဲ့ယုံကြည်ခြင်းကိုကျွန်တော်တို့ခါမယုံကြည်သေးတဲ့သူများကိုသခင်ယေရှုစီကိုပို့ဆောင်တဲ့လူလေးယောက်ဖြစ်ရအောင်ပို့ဆောင်တဲ့အခါမှာမြန်မာပြည်ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ခက်ခဲတွေအများကြီးရှိပါတယ်အဲ့လူလေးယောက်လည်းအခက်ခဲတွေအများကြီးရှိတယ်ဒါကတော့ဘာလဲဆိုတော့အမိုးဖောက်ရတယ်အမိုးဖောက်တယ်
ตัวเนี่ยปัญญาเนี่ยเองกูเพื่อลูกเพื่อสิลูกเดียวด้วยอาณาเวรเพื่อสิกูแต่งใจลูกยากได้ดูตัวเขาเนี่ยไม่เท่ตัวเขาเนี่ยเท่ละก็แต่เขาชื่อสิกูตัวตั้งเองเจ้าเชื่อเลือดเดียวด้วยยาวยิ่งเปล่าไม่สัวไอ้เช่นมาจันทร์ก็เป็นลมแดดเนี่ยมากูขันจีเนี่ยเงี้ยงามาเยสุดีทูตัวเนี่ยยงจีเจ้ากูเนี่ยเลย ดิสกาก็ตีลาเลยสกาพี่เด็กลู่เลี้ยวเยี่ยงจีเชิงกูตะเคียนชูมีเนี่ยแกจันนรุเลยตะเคียนชูเสียงยันทามยาวเชิงกูยงจีเจ้ใครยันพาตาวันนี้พี่เด็กยามาบีมาเนทายเนี่ยจันนรุยงทายเนี่ยยงจีเชิงกูตะเคียนชูมีเอาปียาดิลู่เลี้ยวกับพานเนี่ยปียาละอากูเคสกาพี่เด็กปราฮิตาลู่บุยลงงานอาพี่ จันนรุก้าเลยจันนรุกูพยายามเปลี่ยนสู้เจสุอาพีอาชาดูดีกูแต่เขียนชื่อเสียวยาวปุยยาปัจจุบันเช่นดูที่อาทิเช่เอลูปูเรียกามาจันนรุเย่เล่าสาวมูอาพีแต่เขียนชื่อจันนรุเย่ยงจีเชงกูมีอะไรมีอังพยาเรื่อยแต่เขียนชื่อเย่ วันยาวพยาแต่เด้งกางะกบ้าจีกูเปลี่ยนนั่งเคเร
ဘသူတွေရလှုပ်ဆောင်တာလဲကနဦးယုံကြည်သူတွေရဲ့အသက်ရှင်မှုကဲဒုတိယအဖြစ်အပျက်ကိုကျွန်တော်ဖော်ပြချင်ပါဒါကတော့လူကာခန်းကြီး9အငယ်9လူကာခန်းကြီး9အငယ်9ဒီအဖြစ်အပျက်ကတော့ဘာလဲဆိုတတ်မှုဖြစ်ပါတယ်သူရှင်မှာကျွန်တယောက်ရှိတယ်အဲ့ကျွန်ဟာနေမကောင်းဖြစ်တယ်နေမကောင်းဖြစ်တာကလည်းစိုးရင်တဲ့အခြေအနေသူ့ရဲ့မိမမဟုတ်သူ့မိသားစုမဟုတ်သူဟာတတ်မှုဖြစ်တဲ့အတွက်အရာရှိဖြစ်တယ်ဒါကြောင့်သခင်ယေရှုစီကိုတွားပြီးတော့ရှောက်တယ်သခင်ကျွန်တော်အိမ်မှာတော့ကျွန်တယောက်ကတော့နေမကောင်းဖြစ်နေတယ်အသေးအံဖြစ်နေတယ်ကုသပေးပါသခင်ယေရှုကလည်းဗာပြောလဲโอเคကုသပေးမယ်ကဲဒါတို့အတူတူတွားရအောင်တတ်မှုကဗာပြောလဲဆိုတော့သခင်နဲ့တကယ်ကျွန်တော်အိမ်ကိုကြွစေရမလို့ကျွန်တော်ကတတ်မှုဆိုတော့အရာရှိဆိုတော့ငယ်သားတွေကိုပြောတယ်အဲ့ငယ်သားတွေကလိုက်လို့ရတယ်သခင်ယေရှုလည်းကျွန်တော်အိမ်ကိုကြွစေရမလို့အမိန့်တစ်ခုပဲပေးပါအဲ့ချိန်မှာကျမ်းစာကဘလို့မှတ်တမ်းတင်လဲဆိုတော့လူကာခန်းကြီး9အငယ်9ထိုစကားကိုယေရှုသည်ကြားတော်မူလင်တတ်မှုပြောတဲ့စကားကိုကြားတဲ့အခါမှာအံ့ဩခြင်းရှိ၍နောက်တော်သူလိုက်တော်သူတို့ကိုလှဲ့ကြည့်လျက်ငါဆိုသည်ကဤများလောက်ယုံကြည်ခြင်းကိုဣသရေလအမျိုး၌ပင်ငါမတွေ့ဘူးဟုမိန့်တော်မူ၏။တခေရှုပြောတယ်တတ်မှုပြောတဲ့စကားကိုကြားတဲ့အခါမှာဣသရေလလူမျိုးထဲမှာတဲ့ဒီလိုမျိုးယုံကြည်ခြင်းမျိုးကမတွေ့ဘူး။တခေရှုဘာပြောလဲအံ့ဩတယ်။ဟိုလူ၄ယောက်ကတော့တခေရှုရဲ့ဟိုလူလေးယောက်ရဲ့ယုံကြည်ခြင်းကတော့သခင်ယေရှုမြင်တယ်အခုတော့မြင်တဲ့အစ်စ်မဟုတ်တော့ဘူးအံ့ဩတယ်အံ့ဩတယ်သူ့ငယ်သားကိုယောဂါပျောက်စေခြင်းနဲ့ယုံကြည်ခြင်းဟာသခင်ယေရှုအတွက်အံ့ဩစရာဖြစ်တယ်ကျွန်တော်တို့လည်းသခင်ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုယုံကြည်သက်ဝင်တဲ့ဘာသာဝင်တွေဖြစ်တယ်ဆိုရင်ကနဦးယုံကြည်သူတွေရဲ့ယုံကြည်ခြင်းကိုပြန်ပြီးတော့ခွန်အားယူရအောင်ဒါဒုတိယအဖြစ်အပျက်ဖြစ်ပါပထမအဖြစ်အပျက်ကတော့သခင်ယေရှုဟာသူတို့ရဲ့ယုံကြည်ခြင်းကိုမြင်တယ်ဒုတိယအဆင့်ကတော့တတ်မှုရဲ့ယုံကြည်ခြင်းဟာအံ့ဩတယ်ကဲတတိယအဖြစ်အပျက်ကတော့တမန်တော်ဝတ္ထုခန်းကြီး9အငယ်60မှာသူကသခင်ယေရှုကိုယုံတဲ့အတွက်ကြောက်ခဲနဲ့အပေါက်ခံရတယ်။ကြောက်ခဲနဲ့အပေါက်ခံရတဲ့အခါမှာတုတ်ပြန်တဲ့စကားဟာကျမ်းစာမှာမှတ်တမ်းတင်တယ်ဘာလို့လဲဆိုတော့တတိပံတမန်တော်ဝုဒ္ဓခန်းကြီး9အငယ်60မှာသခင်ဤသူတို့ပြုသောဒုစရိုက်အပြစ်ကိုမှတ်တော်မမူပါနဲ့သူကြီးသောအတန်နဲ့ကြွေးကြော်၍ကျင်းဆက်လေ၏သူကိုကွံ့မြတ်သောအမှုကိုရှောလူသည်ဝန်ခံလျက်ရှိ၏တခင်ယေရှုရဲ့ဝမ်းမြောက်ဖွယ်ရာသတင်းကောင်းရှင်ပြန်ထမြောက်ခြင်းရဲ့သတင်းကိုပြောတဲ့အခါမှာလူလဲကောင်းမှာကြောက်ခဲနဲ့အပြစ်ခံရတယ်အပြစ်ခံရတဲ့အခါမှာသူတို့မသိလို့လုပ်တဲ့အပြစ်တွေတခင်နဲ့သူတို့ကိုခွင့်လွတ်ပါနောက်ဆုံးထွက်တတ်မှာပြောတဲ့စကားဒီစကားကိုထွက်တာကိုတခင်ယေရှုရဲ့ဝမ်းမြောက်ဖွယ်ရာသတင်းကောင်းကဘာကြီးကိုအများဆုံးပြန့်အောင်လှုပ်ပေးခဲ့ရှောလူဟာပေါ်လူဘဝသူပြောင်းလဲတဲ့ခြေလမ်းဖြစ်တယ်အသေးခံပြီးတော့ယုံကြည်တယ်ဘာလို့လဲတထေဖန်ကဲ့သို့ကျမ်းစာမှာမှတ်တမ်းမတင်ခံရတဲ့သူတွေလည်းအသေးခံပြီးတော့ဝမ်းမြောက်ဖွယ်ရာသတင်းကောင်းကိုပြောကြားတယ်ကနဦးခရိယံမာတုရတဲ့သွေးဟာအသင်းတော်ကိုဝေးဖွားစီဒါရှင်မြန်ထမြောက်ပြီးတဲ့အချိန်မှာဖြစ်တဲ့ကိစ္စကြီးဖြစ်ပါတယ်ရှင်မြန်ထမြောက်ပြီးတဲ့အခါမှာဖြစ်တဲ့ဇက်လန်းကြီးဖြစ်ပါတယ်လူလေးယောက်သူ့ရဲ့ယုံကြည်ခြင်းကိုယေရှုဟာမြင်တယ်ဒုတိယတော့တတ်မှုသူ့ရဲ့ယုံကြည်ခြင်းကိုသခင်ယေရှုဟာအံ့ဩရတယ်တတိယတထေဖန်ရဲ့ယုံကြည်ခြင်းကတော့အသေးခံပြီးယုံကြည်တယ်။တရားဓမ္မပေါ်မှာယက်တည်ပြီးသွေးမြေကြားခဲ့တဲ့အတွက်အသင်းတော်မွေးဖွားပြီးတော့
ကဘာကြီးဟာခရိယန်သာသနာကဘာတစ်ခုလုံးပြန်နှံ့ခဲ့တယ်ကဘာပေါ်မှာဘာသာတွေအများကြီးရှိတယ်ဘာသာကြီး၄ခုထဲမှာဘယ်ဘာသာကကိုယ့်ရဲ့တရားကိုအလိုက်လျှောက်ဆုံးလဲခရိယန်ဘာသာကအလိုက်လျှောက်ဆုံးလားဟိန္ဒူလားမွတ်စလင်လားဗုဒ္ဓဘာသာလားကျမ်းပညာရှင်တွေကပြောလဲဆိုတော့အစ္စလမ်ဘာသာဝင်များဟာတဲ့သူတို့ချမှတ်ထားတဲ့ကိုရန်ကျမ်းသူတို့ချမှတ်ထားတဲ့မိုဟာမက်ချမှတ်ထားတဲ့ကျမ်းစကားတို့အလိုက်လျှောက်ဆုံးဘာသာတို့ကျမ်းစကောလာတွေကသတ်မှတ်တယ်။ဘာဖြစ်လို့သတ်မှတ်တာလဲဆိုတော့မိုဟာမက်ကတဲ့တရက်ကို၃ခါပဲဖျားရှုတောင်းခိုင်းတယ်။ဘာသာဝင်တွေကဘယ်လိုစဉ်းစားလဲ၃ခါရှုတောင်းရင်တဲ့သူတို့ဘာသာတရားမပြတ်မှဆိုလို့သူတို့ဘာသာတရားကဘာကြီးမှပျောက်သွားမှဆိုလို့သူ့နောက်လိုက်တရားအစ္စလမ်ဘာသာဝင်ဖြစ်ပြီးဆိုရင်တရက်ကို၅ချိန်ဖျားဆုတောင်းတယ်။ဒါတို့ကဘာပေါ်မှာဘာသာတရားတွေအများကြီးရှိတဲ့အချိန်မှာသူ့ဘာသာတရားကိုသူ့ပြည့်ညက်ကိုအလိုက်လျှောက်ဆုံးဘာသာဟာတော့တဲ့အစ္စလမ်ဘာသာဝင်များဖြစ်တယ်လို့ကျမ်းစကောလာတွေကသတ်မှတ်ပါတယ်။ကျွန်တော်တို့ဟာခရစ်ယာန်ဘာသာဝင်များဖြစ်တယ်။ကျွန်တော်တို့ယုံကြည်ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ပဲတိမ့်ထားဖို့မဟုတ်ဘူးကျွန်တော်တို့မယုံကြည်တာတော့မဟုတ်ဘူးယုံကြည်တယ်အဲ့ယုံကြည်ခြင်းကိုအခြားသူတွေကိုမြင်အောင်ပြရအောင်အဲ့လိုမြင်အောင်ပြရင်တဲ့ကျမ်းစာမှာဘယ်လိုမှတ်တမ်းတင်လဲမဿဲခန်းကြီး22အငယ်32ဖျားသခင်သည်သေသောသူတို့ဤဖျားမဟုတ်အသက်ရှင်သောသူတို့ဤဖျားဖြစ်တော်မူသည်ဟုမိတ်တော်ကျွန်တော်ရှင်ပြန်ထမြောက်ခြင်းယေရှုကိုယုံကြည်ရသေးတဲ့ဖျားကိုယုံကြည်ကြမဟုတ်ဘူးတဲ့အသက်ရှင်တဲ့ဖျားကိုယုံကြည်ကြဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့အားလုံးအသက်ရှင်ခြင်းစိုင်းလက္ခဏာကိုပြရအောင်။ကျွန်တော်ရွေးချယ်ထားတဲ့ကျမ်းစာယောမ7အငယ်1ခရိယန်ဖြစ်ပြီးရင်ယောမအသင်းသူအသင်းသားတွေရှင်ဘောဓုပြောတဲ့စကား။နံပါတ်1အသက်ရှင်ခြင်းလက္ခဏာ။နံပါတ်2တန့်ရှင်ခြင်းလက္ခဏာ။နံပါတ်3ဖျားသခင်နှစ်သက်တော်မူသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုမင်းတို့ဟာပူဇော်ပြီးတော့မိမိကိုယ်ခန္ဓာကိုဖျားမှာစက္ကပ်ပါဒီကျမ်းစာကိုကြည့်တဲ့အခါမှာတဲ့အသက်ရှင်ခြင်းလက္ခဏာနဲ့အသက်ရှူတာနဲ့မတူပါဘူးအသက်ရှူတယ်ဆိုရင်လူတစ်ယောက်ကအသက်ရှူတယ်လေးဖြတ်နေတယ်အသက်ရှူတယ်ဒါပေမဲ့အသက်ရှင်တယ်ဆိုတာသူတစ်ပါးအတွက်အကျိုးပြုတဲ့အသက်တာဖြစ်ခရိယံမှန်လို့ရှိရင်ကိုအားဖြင့်အခြားသူတွေကောင်းကြီးမင်္ဂလာဖြစ်စေရအသက်ရှင်တဲ့အသက်တာဒုတိယကအသက်ရှင်တဲ့သူအားလုံးကတန့်ရှင်ရမယ်တဲ့တန့်ရှင်ခြင်းမရှိဘဲနဲ့တော့ကျွန်တော်တို့အသက်ရှင်ခြင်းဆိုင်ကိုမပြသနိုင်ဘူးနံပါတ်3ကတော့ကျမ်းစာမှာဘယ်လိုရေးလဲဆိုဖျားသခင်နှစ်သက်တော်မူသောလက္ခဏာဖျားသခင်နှစ်သက်တဲ့လက္ခဏာကဘာလဲဆိုတရားဓမ္မအပေါ်မှာယက်တည်ပြီးတော့အသက်ရှင်တဲ့အသက်တာဒါကြောင့်ကျမ်းစာထဲမှာသခင်ယေရှုကခရိယန်ဖြစ်တယ်ယုံကြည်သူဖြစ်တယ်ဆိုတာဘယ်လိုသတ်မှတ်တယ်သခင်ယေရှုအတိအမှတ်ပြုတဲ့ယုံကြည်ခြင်းဟာဘယ်လိုအသက်ရှင်ရမလဲသခင်ယေရှုနှုတ်တော်ထွက်ပြောတဲ့စကားအများကြီးရှိတဲ့အချက်၃ချက်ကိုဖော်ပြချင်ပါတယ်ရှင်ရန်ခရိယန်ကျမ်းခန်းကြီး6အငယ်31ယုံကြည်သူဖြစ်ပြီးဆိုရင်တဲ့ဖျားအတိအမှတ်ပြုတဲ့တပည့်အစ်စ်ဖြစ်ခြင်းတယ်ဆိုရင်တော့ဒေသနာ၌တည်တော်သူမှတပည့်အစ်စ်ဖြစ်တယ်ဒေသနာဆိုတာဖျားချမှတ်ထားတဲ့တရားကိုနာယုံမဲမဟုတ်ပဲလက်တွေ့လိုက်လျှောက်ကျင့်သုံးတဲ့အသက်ရှင်မှုနဲ့အသက်ရှင်တဲ့သူဖြစ်ရအဲ့ဒါဆိုရင်သခင်ယေရှုအတိအမှတ်ပြုတဲ့တပည့်အစ်စ်ဖြစ်တယ်ဒုတိယယောဟန်ခန်းကြီး15အငယ်8အသီးသီးတဲ့သူဟာတပည့်အမှန်ဖြစ်တယ်ကျွန်တော်ခရစ်တော်ကိုလက်ခံယုံကြည်ပြီးရင်ဝိညာဉ်အသီးကိုလုံးဝိညာဉ်အသီးကိုလုံးကိုသီးပြနိုင်တဲ့သူဟာတပည့်အစ်စ်ဖြစ်တယ်ဒါသခင်ရှုပြောခဲ့တဲ့နှုတ်တော်ထွက်စကားတတိယကတော့ယောဟန်ခန်းကြီး13အငယ်35မင်းတို့ဟာတဲ့အချင်းချင်းချစ်ရင်တဲ့မင်းတို့ချစ်တာကိုအခြားသူတွေမြင်လို့ရှိရင်
ငါတပည့်အစ်စ်ဖြစ်တယ်ဆိုတာသူတော်ဘာသိလိုက်တယ်ဒါသခင်ရှုပြောခဲ့တဲ့စကားဟာယုံကြည်သူတယောက်ကနှစ်ချင်းခံပြီးရင်အသင်းတော်ဘောင်ဝင်ပြီးရင်ယုံကြည်ပြီးရင်သခင်ယေရှုအသည့်အမှတ်ပြုတဲ့တပည့်အစ်စ်ဖြစ်အောင်အသက်ရှင်ရအောင်တပည့်အစ်စ်ဖြစ်အောင်အသက်ရှင်တဲ့သူတွေကတော့ကတော်ဦးခရစ်ယာန်ယုံကြည်သူတွေဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အားလုံးရှင်မြန်ထနောက်ပြီးရက်40သခင်ရှုဟာတပည့်တော်တွေနဲ့အတူဒီလိုအချိန်မှာသူအသက်ရှင်ကြောင်းပြသခဲ့တယ်ဒီပြသတာကိုယုံကြည်လက်ခံတဲ့ကနဦးခရိယန်တွေကလည်းသူတို့ယုံကြည်ခြင်းကိုတဲ့အခြားသူတွေမြင်အောင်ပြသခဲ့တယ်ဒီလိုပြသခဲ့တဲ့အတွက်ဗုဒ္ဓဘာသာနိုင်ငံမှာခရိယန်ဘာသာတရားဟာရောက်ရှိလာတယ်ဆရာကြီးယူရတန်အားဖြင့်ကျွန်တော်တို့အားလုံးလည်းကိုယုံကြည်ထားတဲ့ယုံကြည်ခြင်းကိုဖျားပေးတဲ့စုကျေစုအားဖြင့်အခြားသူများကိုသခင်ယေရှုအသက်ရှင်ကြောင်းကိုပြသနိုင်တဲ့သူများဖြစ်ရအောင်ဤကဲ့သို့ပြသခြင်းအားဖြင့်ရရှိရမယ့်ကောင်းကြီးမင်္ဂလာကတော့လူကာ10အငယ်20ဖြစ်ပါတယ်လူကာ10အငယ်20သင်တို့သည်သင်တို့ဤနာမည်များသည်ကောင်းငင်စည်ရင်၌ဝင်းသည်ကိုဝမ်းမြောက်ခြင်းရှိကြလို့ခရိယန်ဖြစ်တယ်ယုံကြည်သူဖြစ်တယ်ဖခင်သားသမီးဖြစ်တယ်ကျွန်တော်အားလုံးရဲ့ပန်းတိုင်ဟာတဲ့ကျွန်တော်ရဲ့နာမည်တွေကောင်းခင်ဘုံမှာစည်ရင်ဝင်တဲ့သူတွေဖြစ်အောင်အသက်ရှင်အောင်ဒါဆိုရင်ကိုယ့်ရဲ့ယုံကြည်ခြင်းကိုကိုယ့်နှလုံးသားထဲမှာပဲတိမ့်ထားတာမဟုတ်ဘဲနဲ့ဖခင်သခင်ပေးတဲ့စုကျေစုအားဖြင့်ဖခင်ဟာအသက်ရှင်တဲ့ဖခင်ဖြစ်ကြောင်းကိုမိမိတို့ရဲ့အသက်ရှင်မှုအားဖြင့်သခင်ယေရှုရဲ့ယုံကြည်ခြင်းကိုအခြားသူများမြင်အောင်ပြသနိုင်တော်သူများဖြစ်ဖို့ဤကဲ့သို့ပြသခြင်းအဖြစ်မြမပြီမှာဗုဒ္ဓဘာသာနိုင်ငံမှာခရိယန်သာသနာတော်ဟာကျွန်တော်တို့အဖြစ်ကြီးပွားတိုးတက်ကျယ်ပြန့်လာမှာဖြစ်တယ်ဤကဲ့သို့အသက်ရှင်မှုကိုကနဦးခရိယန်တွေကလှုပ်ဆောင်ခဲ့တယ်ကျွန်တော်တို့လည်းလှုပ်ဆောင်ရင်းနဲ့ဖခင်အသက်ရှင်ကြောင်းကိုပြသနိုင်တော်သူများဖြစ်ကြပါစို့လို့ဤနေ့မနေ့မေတ္တာအားဖြင့်အားပေးဝေမျှပေါ်ပြခွန်အားပေးရင်ဤကုန်ချုပ်ပါတယ်အရောက်စီတိုင်းသခင်ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုအခြားသူများကိုပြသနိုင်တော်သူများဖြစ်ကြပါစို့ရသီနာဝင်ငါသာပြီတော့ဆရာတော်ရှင်ကိုကျေးဇူးတင်ပါတယ်အခုချိန်မှာတော့ပြည့်စုံသောဆုတောင်းခြင်းကိုဆရာတော်မှာပဲဥဆောင်มาဖြစ်ပါတယ်ဆုတောင်းကြပါစို့မြတ်တန်ရှင်စုံလင်တော်မူ၍လူမျိုးတကာတို့ရဲ့ကိုးကွယ်ခိုးလုံရာဖြစ်တော်မူသောကယ်တင်ပိုင်ရှင်သခင်ယေရှုဖျားဤနေ့သည်ကိုရောဖျားရှင်မြတ်ထမြောက်တော်မူရာအသင်းတော်ချင်းချက်ထားသောအချိန်၌သားသမီးတို့သည်ကိုရောဖျားခြေတော်ရင်းမှတိုးဝင်ချင်းကပ်၍ဝတ်ပြုကိုးကွယ်ခြင်းအမှုကိုပြုရပါ၏ဂုဏ်တော်ချီးမွမ်းသောသချင်းများကိုတည်ဆိုရပါ၏နောက်ဘက်တော်မြတ်များကိုလည်းကြည်ညိုလေးစားသောစိတ်ဖြင့်ခံယူတည်ဆောက်ရပါ၏ယခုအချိန်မှလည်းကိုရောဖျားခြေတော်ရင်းမှတိုးဝင်ချင်းကပ်၍ဆုတတောင်းပထနာပြုဖို့ရန်ပြင်ဆင်ပါ၏အာနေခြင်းမဆုံလင်ခြင်းများကိုခွင့်လွှတ်တော်မူပါဆုတောင်းမြတ်တာပို့သခြင်းသည်ကိုရောဖျားထံတော်ပါသို့ရောက်၍တောင်းလျှောက်တဲ့ကျွန်တော်ကျမအားလုံးတို့သည်လည်းယုံကြည်ခြင်းနှင့်ဆုပထနာပြုခြင်းအားဖြင့်ကောင်းကောင်းဆုတောင်း၍ဝတ်ပြုကိုးကွယ်နေကြသောကျွန်တော်ကျမအားလုံးတို့အတွက်ကောင်းကြီးမင်္ဂလာဖြစ်စေတော်မူပါကိုရောဖျားအသွေးတော်နှင့်ဝယ်ယူထားသောအသင်းတော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါれဥဆောင်လက်ရှိသောတိုးရင်းကြီးနှင့်အတူအမှုတော်ဆောင်အားလုံးနှင့်ပါဝင်မိတ္တာရဖွဲ့ကြသောဓမ္မမိတ်ဆွေအားလုံးကောင်းကြီးပေးပါအသင်းတော်ရဲ့အစီအစဉ်များကိုလည်းဖျားလက်တော်အပ်ပါれတကြံတွင်ပြုလုပ်မိဖြစ်သောကလေးသူငယ်များရဲ့အစီအစဉ်ကိုလည်းဖျားလက်တော်အပ်ပါရဲ့ကိုရောဖျားကောင်းကြီးပေးပါလမ်းပြပါပို့ဆောင်တော်မူပါအချို့သောအသင်းသူအသင်းသားများတို့သည်ကျမ်းမာခြင်းအားနည်း၍အိမ်မှဆေးဥမှဆေးဝါးကုသမှုခံယူလက်ရှိပါ၏ဖျားလက်တော်မှာအနာငိမ့်ခြင်းတကူစီစဉ်၍ကျမ်းမာသောခန္ဓာကိုယ်ကိုပြန်လည်ပိုင်ဆိုင်၍ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းရည်တွက်ရသောအခွင့်ဆုကျေးဇူးကိုပြင်ဆင်ပေးသနာတော်မူပါမြမပီတွေ့တဲ့ဆုတောင်းပါတယ်ကိုရောဖျားမြမပီကိုကိုရောဖျားလက်တော်အပ်ပါတယ်တမားရဲ့အရှင်သည်ဖျားဖြစ်သောကြောင့်
မကောင်းသောအမှုအရာအလုံးတို့ကိုဖျားဖယ်ရှား၍ကောင်းသောအမှုအရာများကိုမြမပြည်သူပြည်သားအလုံးအမြန်ဆုံးပြန်လဲရရှိခံစားရသောအခွင့်ရှိယေရှုကိုပြင်ဆင်ပေးသနာတော်မူပါကိုရောဖျားကိုရောရှင်သည်ရှင်မြန်ထမြောက်တော်မူသောဖျားဖြစ်ကြောင်းကိုကဘာသူကဘာသားများအားတက်တေထူလဲရှိပါ၏ရှင်မြန်ထမြောက်ပြီးသည့်အခါမှာလဲရက်40တပည့်တော်တို့များတပည့်တော်များနှင့်အတူရှင်မြန်ထမြောက်ကြောင်းကိုတက်တေထူသောယခုလိုကာလမှာသာသမီတို့သည်ကိုရောဖျားရဲ့ရှင်မြန်ထမြောက်ခြင်းတကိုးကိုယုံကြည်လက်ခံကြသောယုံကြည်သူဓမ္မပရိသတ်အားလုံးတို့သည်လဲရှင်မြန်ထမြောက်ခြင်းရဲ့အသက်ရှင်ခြင်းလက္ခဏာကိုမိမိတို့ရဲ့နေခြင်းအသက်တာအဖြစ်ပေါ်လွင်ထင်ရှားအောင်အသက်ရှင်ပြသနိုင်ဖို့ခွန်အားပေးသနာတော်မူပါယနေ့ကြားနာခဲ့ရသောနှုတ်ကပတ်တော်တရားစကားများကိုကြားနာရုံတက်တက်များမဟုတ်ပဲမိမိတို့ရဲ့နေခြင်းအသက်တာမှာလက်တွေ့လိုက်လျှောက်ကျင့်သုံးခြင်းအဖြစ်ကိုရောဖျားပေးမိဖြစ်သောကောင်းကြီးမင်္ဂလာအသက်များတို့သည်ဝတ်ပြုကိုးကွယ်၍ဆုတောင်းမြတ်တာပို့တာချင်းကိုခံယူကြသောကျွန်တော်ကျမအားလုံးတို့အသက်တာ၌တည်စေတော်မူပါ။ကောင်းကောင်းဆုတောင်း၍ဝတ်ပြုကိုးကွယ်နေကြသောကျွန်တော်ကျမအားလုံးတို့သည်လူသားဖြစ်ပါလေ။တဦးချင်းစီမှာလိုအပ်တာရှိပါ၏။လိုအပ်မှုများသာမကလိုအင်စန္ဒအားလုံးဖျားအားဖြင့်စိတ်နှလုံးအလိုစန္ဒပြည့်စုံရသောသူများဖြစ်စေတော်မူပါ။သေခြင်းကိုအောင်၍သားသမီးတို့ကိုကယ်တင်ခြင်းပေးတော်မူသောယေရှုဖျားရဲ့မြတ်သောနာမ၌ကျေးဇူးတော်ကိုချီးမွမ်း၍ဆုတောင်းဆက်ကပ်အနံပါ၏ဩဖာဖျားအာမင်ဒုက္ခလာစာကျေးဇူးတော်ပါပြီတော့ဆရာတော်ကိုကျေးဇူးတင်ပါတယ်။အခုချိန်မှာတော့အချိန်တိုင်းအကုန်လုံးဖြစ်တဲ့အတွက်ကြောင့်မလို့ဘိုက်ဒီမာသင်းကားတိဆိုလေဆရာတော်တထုံးလေးကောင်းကြီးလေးအဖြစ်အစီအစဉ်ကိုရုပ်သိမ်းသွားဖြစ်ပါတယ်
သုံးပါတဆူဖြစ်တော်မူသောအဖခမီးတော်ဖျားရဲ့မေတ္တာတော်တားတော်သခင်ယေရှုခရစ်တော်ဤယေရှုနှင့်ဂယုနာတော်တန်ရှင်သောဝိညာဉ်တော်ဖျားရဲ့မေတ္တာရဖွဲ့ခြင်းလမ်းပြဖို့ဆောင်ခြင်းကောင်းကြီးမင်္ဂလာအဖျားဖျားတို့သည်ဝတ်ပြုကိုးကွယ်ကြတော်ကျွန်တော်ဂျမအားလုံးနှင့်သက်ဆိုင်သောမိသားစုညီကိုမောင်မဆွေမျိုးသားချင်းအားလုံးတို့အပေါ်တို့ယခုမှစ၍ကာလအစဉ်အဆက်တက်ရောက်တည်ရှိတည်နေပါစေသော အာမင်